တော့ velocity ကနေပြီးတော့ together with pitching ဘယ်လိုလုပ်ခဲ့လဲဆိုရဲအကြောင်းအလေးပေါ့နော်ကျွန်တော်လက်ကိုနေမင်းနဲ့ဒီနေ့ဒီတစ်ပတ်မှာပြောအောင်ဖြစ်ပါတယ်ဆိုတော့ဒီ together with bleed pitching ပေါ့နော်ကျွန်တော်တို့ကိုနေမင်းနဲ့စပြီးတော့ first digital release လုပ်ခဲ့တဲ့ရှင်တွေရှင်ပဲထားတယ်ပေါ့ဟိုအကူနဲ့ညီလေးတို့စပြီးတော့အဲ velocity ညီလေးတို့ရဲ့ member အဖြစ်ကိုစတဲ့အချိန်မှာ justice for ဒါပေမဲ့ justice for ကအကူတို့ Facebook မှာပဲဟုတ်တယ် Facebook မှာတက်အောင်ဟုတ်တယ်ကြည့်လို့ရအောင်ဆိုပြီးတော့အကူတို့စပြီးတော့ release လုပ်ခဲ့တာပေါ့နော်မှန်မှန်ရရပထမဦးဆုံး digital streaming မှာ release လုပ်ခဲ့တာကတော့အကူ TWB ပေါ့ Together We Bleed ပေါ့အကူဒီချင်းအကူဆိုရတဲ့အချိန်မှာလည်းအကူဒီချင်းထဲမှာ high page တွေတုံးထားတာများတယ်ကအဲအဲ့အပေါ်မှာအကူဘယ်လိုမျိုးဘယ်လိုမျိုးစုခဲ့တယ်ပေါ့နော်ဘယ်လိုမျိုး creation လုပ်ခဲ့တယ်ဆိုတော့နည်းနည်းပြောပြကြည့်ပါလားဘယ်လိုမျိုးဝိုင်းပြီးနှိပ်စက်ခဲ့လဲလို့ပြောရမှာမဟုတ်ဘူးလားအဲ့လိုလိုသဘောလိုလည်းမဟုတ်ပါဘူးဒါပေမဲ့အဲ့လိုသဘောဆန်တာပေါ့အကောင်လုံးငါ့ကိုပညာတွေဝိုင်းဆန်ကြတာလေအစီတို့အာတကယ်လည်းအမှတ်ရပါတယ်ကိုဟိုအမှတ်လဲရတယ်ပြောဖို့လည်းကောင်းတယ်အကိုအတွက်လည်းဒါအကိုနေနေဆိုပြီးတော့ပေါ့နော်ဟိုတချင်းတွေပြန်ဆလုပ်ပြတဲ့အချိန်ကလေးကကြာပြီးအကိုဒီလို taste တွေနဲ့မထီတွေ့ရဟိုဒီလိုအဲ့ high နေတုံးပြီးတော့အဲ့လိုတချင်းခက်ကြမ်းကြမ်းဆိုရတာတွေ all are move တွေမရတာတော်တော်ကြာဝိုင်းပေါ့အဲအရင်တော့အကို NFI ဆိုပြီးတော့လောက်ခဲ့တဲ့ဘန်ပါအကို melody screen ဆိုတဲ့အချိန်မှာကြံခဲ့တဲ့အရေးတွေပေါ့နော်အဲအဲ့ရဲ့ vibe တွေပြန်ပြီးတော့ခံစားမိတယ်အဲတကယ်လဲဒါညီလေးတို့ထဲမှာဆိုလို့ရှိရင်ထွန်းသူနဲ့အောင်သူနဲ့ကအကိုအဲ့ဒီချိန်တော့ဆိုခဲ့တဲ့ဘူးတဲ့ပုံစံမျိုးတွေသူတို့သိတယ်ပေါ့နော်အကိုဆိုတဲ့ type ကိုသိတော့ဒီ TWB စပြီးတော့ Together We Bleed လောက်ဖြစ်တဲ့အချိန်မှာအောင်သူချီရနေပြီးတော့ဒီတချင်းကိုစပြီးတော့ပေါ့နော်အဲ့လိုစနားထောင်လိုက်ရတဲ့အချိန်တည်းအကိုအရင် IT ကိုသတိရပါတယ်ပြောဖို့လည်းကောင်းတယ်ဆောင်းရလဲအခုတော့ပြန်ပြီးတော့ကြိုးစားရတဲ့တချင်းပေါ့နော်စပြီးပြန်ကြိုးစားရတဲ့တချင်းပေါ့ velocity နဲ့ match ဖြစ်ဖို့ရောကိုယ့်ရဲ့အရင်ကြံခဲ့တဲ့ vibe တွေပြန်ခေါ်ရတာတွေရောလွယ်တော့မလွယ်ဘူးအရင်လဲစိန်ခေါ်မှုလည်းဖြစ်တယ်မမရဒီချင်းကကျွန်တော်တို့အောင်လို့အိမ်မှာအကိုရောကျွန်တော်တို့ရောအားလုံးစုပြီးတော့ရေးရချင်းပါเนาะဟုတ်တယ်ပြီးတော့သူချားနေတဲ့ဒီချင်းပါဆိုကျွန်တော်တို့ကီလို၄ရဲ့ပေါ့เนาะ base creation သူဝင်လာတဲ့ intro ကအရင် just sing เนาะသူ color အစပေါ့เนาะကျွန်တော်တို့စမ်းကြီးစီမေးစင်ရောက်သွားပြီးတော့အဲ့ဒီထွက်လာတဲ့ base color ကြီးကအရင် fine တယ်ဗျာဟုတ်တယ်နော်အဲ့လိုခံအဲ့လိုမျိုးတော်တော် fine တယ်ဟုတ်ဟိုတကယ်ဟိုဘယ်လိုပြောမလဲအားလုံးကွာညီလေးတို့တယောက်ချင်းစီရဲ့ character တွေပါအကိုတေချာပြခွင့်ရတဲ့တချင်းလို့လည်းကိုထင်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီထဲမှာညီလေးရဲ့ piano solo နေရာလေးရောဟိုဘယ်လိုမျိုးလေးမှုနဲ့ညီလေးဘယ်လိုခံစားပြီးတည်ရလဲ။ညီလေးမှုနဲ့ဆိုတော့တကယ်တော့အဲ့ဒါအဲ့နေရာ piano solo ရဲလို့မဟုတ်ဘူးကွာကျွန်တော်တို့တခုခု Sergio အောင်လုပ်လိုက်တဲ့ကွာပေါ့ဟုတ်ပါဘူးကွာ။အဲ့လိုမျိုးပေါ့ဆိုတော့ဒီတိုင်းခြံထားပေးရကွာ။မင်းတို့နှစ်ပါးအဲ့အကွက်ကြီးပါတယ်ဗျာ။ဟုတ်။ပြီးတော့နှစ်ပါးတော့ဖြောင်ကြီးပါတယ်။ဘာလုံးလုံးတော့ပြည်တယ်ဗျာ။မင်းတို့ပြီးအဲ့ဖြောင်မှာကို့အနောက်မှာ backing music လာတယ်။ဘာတော့ရှိတယ်ဗျာ။မရှိတဲ့လောက်ကိုနော်ပြည့်နေတာဆိုဟုတ်တယ်အဲ့ဒါချောက်သွားတော့ပြန်လို့ဆိုလို့ပြန်လို့ဆိုလို့ချောက်လို့ရတာပါတော့။ချောက်လို့တော့ဒီကျော်ပြန်နားထောင်အခုထိနားထောင်တော့အဲ့ပြန်လို့ဆိုလို့ကဗျာ။ပြန်လို့ဆိုလို့လားဆိုတော့လေပြန်လို့ဆိုလို့လဲမဟုတ်ပြန်ပါတော့။ဒါပေမဲ့backing လားဆိုတော့ backing ဟိုမရောက်ဒီမရောက်ပဲဒါဟိုမရောက်ဒီမရောက်တနေရရောက်ပါအဲအထာဖြစ်သွားအလွတ်ပေါ့ကွာကိုအလွတ်စိတ်ကြိုက်တီးလို့ရတဲ့အထာမျိုးဖြစ်သွားပါဟိုဟာလို tempo ကလည်းရှေ့ရောက်လို့နောက်ရောက်လို့လို့အဲ့လိုမျိုးနည်းတော့ဆန်သွားတာပေါ့ကောင်းပါတယ်ကိုကောင်းပါဆိုတာဘယ်လိုပြောမလဲကို creation ဟိုမှာကိုစိတ်ကြိုက်ပေါ့ဒါညီလေးတကယ်ဟိုနည်းစိတ်ထဲကထွက်လာတဲ့ type ကိုတကယ်တီးပြရတဲ့ပုံစံမျိုးလေးတော့ဖြစ်သွားပါဘောလေ vibe ကပြီးတော့ဒီရှင်းမမဲရကိုအကိုမမ့်မိလားမသိဘူးကျွန်တော်ဒီ messenger ဆွဲအချိန်လေ messenger ဆွဲအချိန်ကျွန်တော်အကုန်လုံးက ready အားလုံးပြီးပြီဆိုတော့ကျွန်တော် okay messenger ဆွဲမယ်ဆိုစိုင်းစီရောက်စိုင်းရောက်စိုင်းနားထောင်တော့စိုင်းနားထောင်က messenger ဘလို့မှဆွဲလို့မရဘူးအဲ့ဒီအချိန်တော့အခုတိတယ်နေုံနေုံချိုးသူ guitar ပြန်ပြီးလိုက်ရတယ်ဆိုတာဟုတ်တယ်မဟုတ်တယ်ဘာပြောပါတော့လဲအဓိက guitar ချွန်းနေထိသွားတာကိုချွန်းနေချွန်းနေတေချာမချိန်တာလည်းပါမယ်ထင်တယ်ကိုအဲ့လုံးဝစိုင်းစီရောက်တော့အဲ့ဒါ message လောကဆွဲလို့မရဘူးကဲ။ဆိုတော့သူတို့အစားရပြန်တယ်။အစားဆုံးပြန်ပြီလား။အစားဆုံးပြန်တယ်။ဂီတာလိုင်းကိုအစားဆုံးပြန်ပြီ။အစားကြီးနော်။အစား။အဲ့ဒီချင်းကဟိုနောက်ဆုံးကအကူဆိုလဲအဲ့ဒီ high order နေရာဆိုငါတော်တော်တိုင်ပတ်။တိုင်ပတ်တယ်ဆိုတာလေ။အဲ့ဒီဆိုနေစဉ်အတော်တွင်တော့ပါနော်။ပြီးတော့အဲ့ဒီချင်းမှာအကူတို့
လောက်ထားတဲ့ဟိုဟာပေါ့ကီးပေါ့နော်အဲ့သူကီးရလေတကယ်တမ်းအကိုနောက်ပိုင်းအဲ့ပြီးွားတဲ့ချိန်ကိုရိုး release လည်းလုပ်ပြီးွားတဲ့ချိန်ပြန်နှားထောင်ကြည့်တဲ့ချိန်မှာတကယ်တမ်းတော်တော်တော့မြင်တယ်တော်တော့မြင်တယ်ဆိုတော့ကိုယ့်အတွက်တောင်ပေါ့နော်အရင်ပြောရရင်ဟိုတာမန်ချိန်လိုမျိုးပေါ့ပေါ့ပါဖြစ်နေတဲ့ချိန်မျိုးမှာတော့စုံမယ်ဆိုရင်နည်းနည်းလေး tension နည်းနည်းလေးများတယ်လို့ခံစားရတယ်အာဒီတချင်းနဲ့ပတ်သက်တဲ့အမှတ်တရတော့ဟိုညီလေးတို့ရောအကိုတို့ရောတယောက်ချင်းစီတိုင်းမှာရှိမယ်လို့ထင်တယ်အဲ့လိုညီလေးဆိုလဲခုနကတော့ PM ကိုတီးတန့်တီးရတာမျိုးအထူးသဖြင့်ကိုရိုးညီလေးဂီရိုဆိုလဲသူ့ရဲ့ base bike ကနေစပြီးတော့ဒီတချင်းကမြစ်ဖြားခံလာတဲ့ type မျိုးလောက်ထားတာတွေရောဆိုတော့အမှတ်တရတွေကတော့အများကြီးပါဟုတ်တယ်အမှတ်တရတွေကပြီးတော့ဒီကျော်ဒီ advance ဆိုတဲ့အချိန်မှာပေါ့ advance ဆိုတော့ဒီအောက်ပေါ့ပေါ့အဲ့ဟုတ်တယ်ဒီ advance ဆိုတဲ့အချိန်မှာကိုဒေးဗစ်ကိုလေးမဆိုင်ပါတော့ကိုလေးမဆိုင်ပါတော့ကျွန်တော်သူ့ကိုကုညီတောင်းတော့မနော်သူဆွဲပေးဆိုတော့သူရဲ့ vibe ကလည်းဒီရှင်းသားထောင်ပြီးတော့ဘလို့ရရတယ်တော်တော်တော့ connection ကတော့ရှိရပါလား connection ရှိရဒါပေမဲ့အဲ့ပုံကြည့်လို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးသူ inspiration ယူထားတာဒီ Hindu ပေါ့နော် Hindu god ကိုသူအဲ့လိုမျိုး inspiration ယူပြီးတော့အဲ့လိုကျွန်တော်တို့ဘလို့ပဲဖြစ်နေပြီးအားလုံးလက်တွေအများကြီးကျွန်တော်တို့အဲ့လိုပေါ့နော်ဒီကျွန်တော်တယောက်ချင်းစီကိုစားပြောပါအားလုံးပေါင်းလို့ရှိရင် unite က1ပါအဲတို့တယောက်တည်းနဲ့အဲ့လိုမျိုးတို့က inspiration ယူထားတာပေါ့ my တချင်းနဲ့တော့ဟိုကတော့ဖြစ်တယ်เนาะ meet ဟိုလေဟိုဘာလို့ဆိုအခုတို့တချင်းပုံစံရလဲ together we bleed ဆိုတဲ့သဘောကတော့အမှန်တော့အခုတို့ပွဲမှာငါတို့ဘုန်းကြမယ်ဆိုတဲ့ type ပါပဲဟုတ်တယ်เนาะဟိုပွဲမှာလာအားလုံးချေးကြမယ် come on ဆိုတဲ့ type ပဲဆိုတော့လေအဲ together we bleed အဲ့တချင်းဒီလုံနေတဲ့အချိန်မှာကျွန်တော် together we trip လောက်ရတယ်လေကိုကျွန်တော် last show သွားရတယ်ကျွန်တော်စီလိုက်ရတယ်ကျွန်တော်ဟိုမှာစောင့်နေရပေါ့ငါ wine နှိပ်ဆက်ကြရတဲ့ဟာမမေ့ပါဘူးဘာလို့လဲဆိုတော့စိတ်လဲဆိုးစရာကောင်းတယ်လို့ဒါပေမဲ့အဲစိတ်ဆိုးစရာဆိုပေမဲ့လည်းပြန်တွေးကြည့်လိုက်တော့လည်းအမှန်တော့စိတ်ဆိုးတာမဟုတ်ပါငါ blood ကျွတ်တာကျွန်တော်အဲ့မှာအေးနဲ့အေးတော့လေတော့ကိုယ်နည်းနည်းကောင်းတာလေးနဲ့ပြီးတွေးလိုက်တော့ဟုတ်ပါအဲ့လိုဖြစ်သွားတယ်ဒီလိုချီကတတမမေ့နိုင်သေးတာအကြီးလေးတွေပေါ့လေတကယ်လည်းပြောဖို့ကောင်းတဲ့ enjoy trip ပါပဲပြီးတော့ဟိုအကိုတို့စပြီးတော့ဗောနော်အကိုညီလေးတို့နဲ့စပြီးတော့ join ဖြစ်တဲ့ member ဖြစ်စပြီး join ဖြစ်တဲ့ချိန်မှာပထမဆုံးထွက်ဖြစ်တဲ့ခရီးလေးဖြစ်တယ်ပြီးတော့အကိုတို့အဲ့ခရီးထွက်ဖြစ်လို့လည်းအကိုတို့အဲ့မှာပဲနောက်ထပ်ငါတို့တချင်းလေးနှစ်ပုဒ်လောက်ထပ်ပြီးပြီးသွားတာနော်ဆိုတော့ဘာပြောအဲ့ရဲ့ concept ပြီးတော့အဲ့ရနေပြီးတော့ရလာတဲ့အကိုတို့ unity ရတယ်အရန်လဲငါတို့ရှေ့လျှောက်တောက်လျှောက်အတွက်ကိုလည်းအများကြီးအကျိုးအများကြီးရှိတယ်လို့လည်းကိုယုံတယ်အာပြီးတော့ပို့ပြီးတော့လည်းငါတို့ family ကပို့ဖြစ်လာတယ်ဟုတ်တယ်ဟုတ်ဟုတ်တယောက်နဲ့တယောက်လည်းပို့ပြီးကြောက်တွန်းလို့ပို့ကောင်းလာတော့တည်ပါပို့ပြီးမှစိတ်ဆက်လို့ကောင်းတာဆက်လို့ကောင်းတာကြောက်တွန်းလို့လည်းကောင်းတယ်စိတ်ဆိုးစိတ်ကောင်းဖြစ်အောင်လည်းလုပ်လို့အရန်ကောင်းသွားတာပေါ့အဲ့တော့ဒီ TWB ဆိုတဲ့ Together We Bleed တချင်းနဲ့ပတ်သက်ပြီးတော့အမှတ်တရကဒီနေ့ညီလေးနဲ့အကူနဲ့ဒီနေ့ပြောဖြစ်တယ်ပေါ့ Chris နဲ့ကျွန်တော်ねပြောဖြစ်တယ်ဒီနေ့ together we be နဲ့ပတ်သက်တဲ့အမှတ်တရလေးတွေကိုတခြားထွန်းသူရောအောင်သူတို့မှလည်းပြောစရာလေးတွေလည်းရှိကြအောင်ပါဆိုတော့ဒီနောက်တစ်ပတ်မှာလည်းကျွန်တော်တို့ဘယ်တချင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဘယ်သူတွေကဆက်ပြီးတော့ဆွေးနွေးပါအောင်လဲဆိုတာဆက်ပြီးတော့ဒီ season ကနေပြီးတော့စောင့်ကြည့်ပေးကြပါဦး